ရုရှားကတော့S-35ဂျက်တိုက်လေယာဉ်ပစ်ချခံရတဲ့အတွက်တော်တော်လေးကိုသူတို့အနေနဲ့ဆုံးရှုံးမှုကြီးသွားတယ်လို့ပြောလို့ရပါတယ်။ဒါကြောင့်လဲဆိုတော့ပစ်ချလိုက်တာလေသူတို့ကိုယ်တိုင်ပဲဖြစ်နေပြီး S-300လေကြောင်းကာကွယ်ရေးဒုံးစင်းနဲ့ပစ်ချလိုက်တာပါ။S-35ဆိုတာဟာရုရှားရဲ့နောက်ဆုံးပေါ်ဂျက်တိုက်လေယာဉ်တွေကတမျိုးလည်းဖြစ်ပါတယ်။ဒါကြောင့်ရုရှားအနေနဲ့S-300 ဒုံးလေဆုံးရှုံးရတဲ့S-25ကြီးလည်းပြစ်ချခံရတဲ့အတွက်မိအင်းနှခါနာဖြစ်နေတယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးသမ္မတဘူတင်ဟာလက်ရှိချိန်မှာတော့သိရှိသွားပြီးစိတ်ပြက်လက်ပြက်ဖြစ်နေတယ်လို့ဆိုပါတယ်။ဒါအပြင်ပြစ်ချခဲ့တဲ့S-300လေကစနစ်ရဲ့အဲ့ဒီဝင်းကျင်ကိုထိန်းချုပ်ထားတဲ့တပ်မှုကိုလည်းလက်ရှိချိန်မှာစုံစမ်းစစ်ဆေးမှုတွေဆောင်ရွက်နေတယ်လို့သိရပါတယ်။ရုရှား
တာပါ SU-35 Flanker E ဘတ်စုံတော့တိုက်လေရင်ဖြစ်ပါတယ်လေရင်မှုလည်းသေဆုံးသွားတယ်လို့သိရပါတယ်ရုရှားလေကြောင်းအာဂါဒါတပ်ဖွဲ့ BKS နဲ့ချိတ်ဆက်ထားတဲ့ Telegram Channel ကတော့ Fighter Bomber Flanker ရဲ့တပ်ပုံနဲ့အတူသတင်းလေးတစ်ခုကိုတင်ခဲ့ပြီးထာဝရကောင်းကင်ရံမှာပြန်တမ်းမဘရာသာဆိုပြီးတော့ရေးထားပါတယ်ဒီလိုရေးသားပုံထောက်ရင်တော့တေချာပေါက် SU-35 ရဲ့ဂျက်တိုက်လေယာဉ်မှုကလည်းသေဆုံးသွားပြီဖြစ်ပါတယ်ဒီဂျက်လေယာဉ်တစ်စီးဆုံးရှုံးခြင်းကိုရုရှားသမ္မတယူကရိန်းအာဏာပိုင်တွေကတော့လက်ရှိချိန်မှာဝမ်းနဲ့ကြေကွဲနေတာကတော့ရုရှားဘက်ကဖြစ်ပြီးတရားဝင်တော့အတည်မပြုနိုင်သေးဘူးလို့ဆိုပါတယ်ဒါပေမဲ့ဇာပိုရီရှားပြည်နယ်မှာရှိတဲ့ရုရှားသိမ်းပိုက်ထားတဲ့တောက်ခမာမြို့နီးမှာရုရှားလေကြောင်းရဲ့ကာကွယ်ရေးစနစ်အသက်တွင်းထားကြောင်းဆိုရှယ်မီဒီယာမှာထွက်ပေါ်လာပြီးနောက် Telegram Channel အများအပြားဟာ Flanker အားမှားယွင်းပြချမှုပုံရတယ်လို့ပြောဆိုကြပါတယ်။တောက်ကမာမျိုးဟာဇာပိုရီရှားကိုဖျက်ဆီးပြီး Ukraine ရဲ့ဆက်လက်ထိုးစစ်ဆင်မှုမှာအဓိကပြစ်မှတ်ဖြစ်ပါတယ်။ Ukraine လမ်းမြောက်မှာ -10 ခန့်အကွာနဲ့ Ukraine ရဲ့ SA-11 ဘက်ကဲ့သို့သောလေကြောင်းရန်ကာကွယ်စနစ်တွေလက်လန်းမိတဲ့အကွာဝေးတွင်ဖြစ်ပါတယ်။ Flanker လေးဟာရန်သူလေကြောင်းကာကွယ်ရေးဒီကို SAD အမျိုးအစားကိုနှိမ်နင်းခြင်းပါဝင်ဝေဟင်တံပြန်တဲ့ဝေဟင်မမြေပြင်ချေမှုန်းရေးလိုအခမ်းကဏ္ဍများစွာမှာတာဝန်ထမ်းဆောင်ခဲ့ပါတယ်။အားကောင်းတဲ့ရေဒါနဲ့တာဝေးပြစ်ဝေဟင်အတွင်းလက်နက်တွေများအပြင်အစစ်မြေ electronic ကိရိယာတွေနဲ့ SU-35 ဟာ Ukraine တပ်လိုက်နေတဲ့များစွာအာလုံကောင်းမှုပြီးတိတာထင်ရှားတဲ့စွန့်ရည်ရှိကြောင်းသက်သေပြပါတယ်။ရုရှားပြောတာကတော့မှန်ပါတယ်။ဘာဖြစ်လို့လဲဆိုတော့ Ukraine ဟာလက်ရှိအချိန်ဒီမှာတော့သူ့ကို EU နိုင်ငံတွေကထောက်ပံ့ပေးတဲ့မစ္စတာဒီနိုင်ရတာရှိပါသေးတယ်။ဒါပေမဲ့ဗကြခင်ရောက်လာတော့မယ်အမေရိကန်တို့ရဲ့ F-16 တွေရောက်လာရင်တော့ Ukraine ကရုရှားထက်လေတပ်မှပိုပြီးကောင်းရမလားဒါကတော့စောင့်ကြည့်ရမှာဖြစ်ပါတယ်။နှလုံးစင်မှာတော့ Ukraine ဟာဆိုဗီယက်ထုတ်မစ္စတာဒီနိုင်တွေနဲ့နှစ်ပေါင်းသွားနေရတဲ့အနေအထားပါ။ရုရှားအာဂါဒတပ်ဖွဲ့တွေဟာထိရောက်မှုအဟန့်တားဖြစ်စေတဲ့တိုက်လေယာဉ်ပေါ်တင်းကျပ်စွာကုတ်ကဲထိန်းချုပ်ပေမဲ့လည်းမြေပြင်ခြေဆိုင်လေကြောင်းကာကွယ်ရေးနဲ့အစီအငေါ်မတည့်လွဲချုံမှုတွေဟာဖြစ်ပေါ်နေပုံရတာတော့စိတ်ဝင်စားစရာကောင်းတယ်လို့လန်ဒန်မှာကျွမ်းကျင်သူတွေကပြောပါတယ်။ဘာလို့လဲဆိုတော့ရုရှားကချထားတဲ့လေကြောင်းရံကာကွယ်ရေးစနစ်တွေဟာသူတို့ရဲ့ရုရှားကထုတ်တဲ့တိုက်လေယာဉ်တွေကိုမသိတဲ့ပြဿနာပါ။မသိတဲ့ပြဿနာဖြစ်တဲ့အတွက်မကြာခဏဆိုသလိုမှားယွင်းပြစ်ချမှုတွေရှိနေတာလည်းဖြစ်ပါတယ်။ဒါကလည်းရုရှားအတွက်တော့ပြဿနာတစ်ရပ်ပဲဖြစ်ပါတယ်။ဒီပြဿနာကိုခုချိန်ထိဘာလို့သေချာမရှင်းနိုင်သေးလဲဆိုတော့မသိသေးပါဘူး။ Flanker ဟာရှေ့တန်းနဲ့အလွန်နီးကပ်စွာပြန်တန်းနေတာပုံမှန်မဟုတ်ဘူးလို့လည်းသုံးသပ်ကြပါတယ်။ရုရှားလက်တပ်ဟာအများအားဖြင့် Ukraine လေကာစနစ်လွှမ်းချုပ်မှုပြင်ပမှာရှိဖို့အလွန်ကူးစိုက်တာမှာရုရှားရဲ့လုံလုံလျားလျားကြီး Ukraine ကိုကျူးကျော်မှုစတင်ပြီးနောက်မှကြောင်မီကလေးကအလုံးစုံတည်ရှိနေတဲ့မျိုးယူဟာပါရုရှားရဲ့လေကြောင်းဟာယူကရိန်းနိုင်ငံအပေါ်ထက်အများကြီးတာဝန်ကောင်းမှုပါတယ်ခုထက်တည်းလဲယူကရိန်းစစ်ပွဲမှာရုရှားကအာကုတ်ယုံကြည်စွာနဲ့တိုက်ခတ်နေတာကလေကြောင်းကပဲဖြစ်ပါတယ်ရုရှားအနေနဲ့မြေပြင်ထိုးစစ်အစဉ်မပြေဘူးဆိုရင်လေကြောင်းကနေဘုံကျဲတဲ့ cruise ဒုံးကြီးတွေနဲ့ပစ်တယ်ဒရုန်းတွေပြန်တမ်းတိုက်ခိုက်တယ်ဒါဟာပုံမှန်လို့လို့ပါပဲဒါပေမဲ့ခုနောက်ပိုင်းမှာယူကရိန်းရဲ့လေကာစနစ်တွေကအမခန့်ပုံမှုအောင်းမလာတဲ့အတွက်ကြောင့်ရုရှားရဲ့လေကြောင်းကတော်တော်လေးကိုသတိထားရတဲ့အနေထားပါပြီးခဲ့တဲ့ရက်ပိုင်းကဆိုရင်ရုရှားကယူကရိန်းကိုတိုက်ခိုက်တဲ့ drone 34စင်းမှာအစင်း20ကျော်လောက်ပြတ်ကျသွားခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးရုရှားအတွက်လည်းတော်တော်လေးကိုထိခိုက်မှုလို့ဆိုရမှာဖြစ်ပါတယ်အခုကိုယ်ကလေးရင်ကိုပြန်ပြတ်ကျခံရမှုဟာဒီစစ်ပွဲကြီးစတင်ကလေးကရုရှားဆုံးရှုံးခဲ့တဲ့
Asmamia, SU-35 tailing in Chichao. Tejare, Yemi Chia can puega, Yojabare. Ari Yemi Chia can puha, a mean obvious debut and a social movie would she don't an etra. D. Ganganaha, letrima, Pomo Mimane Mari. Russia, ha, Faithwai Nasa lay a name Dami Grega, I sang it a. Nibu Hamia lay in Kuya Kama, Sibwasa de Grega. Nezo, Lenny Singles and our social care below. Bidengawayun did another Tobian Hamari, Rashan or Bidengawayun did another Tobian Jabu Pechavare. But on Opian and Marade. You grandma, Larola Gowness and Lee Joyan Gawayis in the solo. Mary Ganga paid a patriot in the Beshibare. The Charlie Joyan Gawayis in the Diga. General Russia Jetterly Nego. Hand down as a machine Dibabu. ကျွန်တော်တို့ကပြစ်ချတဲ့ခရုစတုံးကြီးတွေကိုတော့ချပြတ်ပစ်ခဏမယ်လင်းကြီးတွေကိုဟန်တာပစ်ခဏမယ်ကတော့မလွယ်သေးပါဘူးဒါကြောင့်ပြည်တွင်းထောင်ရေးကထုတ်ပြန်တဲ့လင်းကြီးအစင်း90လောက်ပြတ်ကြတယ်ဆိုတာမဟုတ်ပါဘူးဆိုပြီးရုရှားဘက်ကညင်ပါတယ်2024ဖူးဘက်တိုက်လေတစင်ဟာယူကရိန်းရှေ့ပိုင်းမှာတိမ့်ပိုက်ထားတဲ့လူဟန်ဒေတာကိုဖျက်ချော်ပြန်တန်းစင်တယ်ပြစ်ချခံခဲ့ရပါတယ် Ukraine, Kobay, Lijong, and Kagwe, Yidijo, Tali in the Social Kabu, Aragashi, Yabu Bari. Ukraine, Mr. 29, Fukran, Tali in the Zinhale, Zenoa Ilarema. Ukraine, Gidema, Tonson, Ide, OSE, Lijong, and Kagwe, Sine, Pichakan, Yabu Bari. Together, Russian and Ukraine, who are pinned at Pietanaga, Turu, Lijong, and Kagwe, Sine, Gabe, Turu, Lini, Go, Kong, Doka, Pinida, Subdo, Key, Aero, Lijong, the name was Simon, Pobia Bari. ဒီကိစ္စဟာစစ်ပွဲကြီးတစ်ခုနဲ့ပြိုင်ဆိုင်မှုပြင်းထန်တဲ့လေပိုင်းထဲမှာရန်ဖန်ရန်ခါဖြစ်ပျက်တတ်ပါတယ်ရုရှားရဲ့လေကြောင်းရန်ကာကွယ်ရေးကိုဆက်လက်ထိန်းသိမ်းဖို့ဂရီကိုနဲ့လက်ရှိကိုကယ်မှုပုံစံနဲ့စစ်စင်ရေးဟာစစ်ပွဲအတွင်းရှုပ်ထွေးမှုတွေထပ်မံဖြစ်ပွားနိုင်တဲ့အတွက်ရုရှားတပ်ခိုင်လေနေဟာမိမိတို့ဘက်မှအန္တရာယ်ကိုပိုမိုကြုံတွေ့ရနိုင်တယ်လို့စစ်ပါရ
ဘုံမာတွေဟာမကြာခဏဆိုသလိုဘုံပြုတ်ကျတဲ့ဖြစ်ရပ်တွေရှိခဲ့ပါတယ်။ပြီးခဲ့တဲ့လပိုင်းတွေကလည်းရုရှားယူကရိန်းနယ်စပ်ကရုရှားမျိုးတွင်းပေါ်မှာရုရှားရဲ့ဂျက်လိုင်းတစ်စင်းကမှောင်ယူပြီးတော့ဘုံဖြုတ်ချခဲ့မိတာလားဘုံကပဲဂျိမ်းမနိုင်လို့ပြုတ်ကျသွားတော့လားသိကြတော့မသိပါဘူးအဲ့ဒီလိုမျိုးဖြစ်စဉ်ကြောင့်အေရာမတွင်းကြိုင်ကြီးတွေဖြစ်ပြီးတဲ့အထိပေါက်ကွဲမှုတွေဖြစ်ခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးအရင်ရုရှားလေတပ်ဘုံမှုချုပ်ကတော့ငြင်းဆုံထားပါတယ်ဒါတမင်သက်သက်လောက်တာပါဘုံပြုတ်ကျလို့ပေါက်ကွဲတယ်ဆိုတော့မဖြစ်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီလေရင်တွေမှာချိတ်ဆွဲထားတဲ့ဘုံတွေဒုံးကြီးတွေဟာတေကြတဲ့ပြည့်မဲ့နေရာကိုရောက်အောင်တော့မှတေကြတဲ့ပြည့်နိုင်တဲ့စွန့်အင်အနေထားအစလာရေးရှင်းပေါ်မူတည်ပြီးပြည့်ရတာပါဒီတိုင်းလက်လွတ်စပယ်ပြုတ်ကြုံနဲ့ပေါက်ကွဲတက်တဲ့အမျိုးအစားမဟုတ်ပါဘူးဒါဟာတမင်သက်သက်လောက်ကျန်မှုပါဆိုပြီးတော့ဝေဖန်သုံးသပ်ထားပါတယ်